နိုင်ငံလုံးအတိုင်းအတာအနေနဲ့စိတ်ရည်တွေပေါ်ဆောင်လာတာကိုလည်းဒါထူးခြားချက်အနေနဲ့တွေ့ရတယ်။ကချင်ပြည်နယ်မှာလည်းစိတ်ရည်တွေပေါ်ဆောင်တယ်၊ချမ်းပြည်နယ်မြောက်ပိုင်းမှာလည်းစိတ်ရည်တွေပေါ်ဆောင်တယ်၊ရခိုင်ပြည်နယ်မှာလည်းစိတ်ရည်တွေပေါ်ဆောင်တယ်။ဟောတနိုင်ငံလုံးအတိုင်းအတာအနေနဲ့နေရာကွက်ကြားမရှိဒင်ပြည့်ချက်ပြည့်စစ်ပွဲတွေပေါ်ဆောင်လာတာကိုဘုံတို့ပြည်သူတွေမြင်နေတွေ့နေရပြီဖြစ်တယ်အားလုံးမင်္ဂလာပါ MK မြန်မာမှကြိုဆိုပါရယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းအကောင့်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပြီးအသိုက်တင်တိုင်းသိရအောင်ပြင်နာက notification လောက်လေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ဒါကြောင့်တနိုင်ငံလုံးအတိုင်းအတာတွေနဲ့စစ်ပွဲတွေဖော်ဆောင်လာတာနဲ့အမြားဖော်ဆောင်ရုံတသက်ပဲလားမဟုတ်ဘူးဖော်ဆောင်ရုံတသက်ပဲမဟုတ်ဘူး23ရက်တော်တွင်းမှာကိုအောင်မြင်မှုတွေဟာကြောက်ခမန်းလီလီကိုအောင်မြင်သွားတာကိုတွေ့ရတာဒါဟာຫນွေဦးတော်လည်ကြီးရဲ့အဆုံးသက်တိုက်ပွဲလို့ပြောရင်ဘယ်မှားလိုက်မလဲဗျာဘယ်မှားလိုက်မလဲဒါကြောင့်နှစ်နှစ်နဲ့ဆယ်လနီးပါအဖက်ဘက်ကနေထိုးစစ်တိုက်ခိုက်ခြင်းကိုခံနေရတဲ့မဲအောင်လိုက်စစ်တပ်ဟာစစ်ပန်းနဲ့အပြင်ကိုမှစစ်ပြေးတွေအင်မတန်မများပြားလာတယ်နော်စစ်ပန်းရုံနေမကောက်စစ်ပြေးတွေပါအင်မတန်မများပြားလာတယ်အခုမဲအောင်လိုင်းရဲ့လေချောင်းတိုက်ခိုက်ရေးကိုပဲဖို့တို့ပြည်သူတွေသိချစဉ်းစားကြည့်ပါတစ်တုံညာနှစ်ကွန်စစ်စည်ရေးကြီးစတဲ့အော်တိုဘာလ29ကနေဒီကနေ့နိုဝင်ဘာလ23စုစုပေါင်း23ရက်ကာလအတွင်းမှာတရက်မှာသူတို့ရဲ့လေချောင်းကြီးကမနာရအောင်တရက်မှာမနာရအောင်တနေ့တနေ့သူတို့လေရင်စီဖို့ကုန်ကြစရိတ်เนาะနှင်းစင်နေတိုင်းအခေါက်ပေါင်းမနေလေရင်နေတက်လိုက်ဆက်လိုက်နဲ့ပြန်တန်းရတဲ့ထိမ့်သိမ့်စရိတ်ပြုတ်ပြင်စရိတ်เนาะအဲ့ဒီလေရင်ပိုင်းလော့တွေရဲ့မနာရပဲနဲ့လေပေါ်မှာရွေးပြန်တန်းရတဲ့အချိန်ပင်မှန်းညောင်းညာမှုတွေ23ရက်တီတီကိုမနာရပဲနဲ့အနာမီရပဲနဲ့ဇက်တိုက်အလုံးလို့ရတဲ့ဒီစစ်ခွေးတွေလေပေါ်ကရှိတဲ့လေတရဲစစ်ခွေးတွေရောမြေပြင်မှာရှိတဲ့ခြေရဲရောက်နေတဲ့စစ်ခွေးတွေရောနော်နောက်ရေတက်ထဲကနေပြီးတော့ရိတ်ခါတွေပို့ဆောင်ပေးနေတဲ့ရေတက်စစ်ခွေးတွေရောသူတို့ရဲ့မြေရေလေစစ်ကြောင်းကြီးသုံးကြောင်းလုံးဟာ၃နှစ်တိတိဒါမှမဟုတ်ဒီ23ရက်တာကာလအတွင်းမှာအင်မတန်မှလေးလံညောင်းကြိုက်ကုန်ကြပြီလေးလံညောင်းကြိုက်ကုန်ကြပြီအဲဒီလိုသူတို့မရိမနာပဲနဲ့ပြည်သူလူထုကိုအကြမ်းဖက်တပ်ဖြတ်နေတာတောင်မှသူတို့မှာဘာအောင်မြင်မှုမှမရတဲ့အတွက်ကြောင့်ကိုယ်ပန်းစိတ်ပန်းနှစ်ခုလုံးပန်းနေကြပြီเนาะသူတို့စစ်တပ်ကအဖက်ဖက်ကရှုံးနေတာကိုလည်းပဲသူတို့မြင်ရတဲ့ကြောင့်စိတ်လည်းပန်းလာပြီကိုယ်လည်းပန်းလာပြီအဲ့ဒါຫນွေဦးတော်လည်းကြီးရဲ့အခွင့်ကောင်းပဲအခွင့်ရေးပဲเนาะအခွင့်ကောင်းပဲအခွင့်ရေးပဲအဲ့တော့တစ်တုံညာနှစ်ကွန်စစ်စင်ရေးကြီးရဲ့23ရက်တာကာလအတွင်းမှာနွေဦးတော်လေးကြီးကကြီးကျယ်ခမ်းနားတဲ့အောင်မြင်မှုတွေကိုပိုင်ဆိုင်ရရှိနေသလိုဒီအောင်မြင်မှုကြီးဟာနွေဦးတော်လေးကြီးအဆုံးသက်ဖို့တဲ့အထိခေါ်ဆောင်သွားမှသိကြတယ်။ဘာဖြစ်လဲစစ်ခွေးတွေကစစ်ကြောင်းသုံးကြောင်းလုံးပင်ပန်းသွားပြီလေ။စစ်ကြောင်းသုံးကြောင်းလုံးသူတို့ဘလောက်တောင်မအိမ်မနာပဲနဲ့အလုံးလုံးခိုင်ပါလေ။နော်အဲ့တော့သူတို့စစ်ကြောင်းသုံးကြောင်းလုံးကပင်ပန်းနေပြီပင်ပန်းနေတဲ့အချိန်
သူတို့ကအဖမကလည်းပဲရှုံးနေသွားပြီကြရှုံးသွားပြီအဲ့တော့သူတို့နောက်ထပ်ဗနေရတောက်ခံနိုင်ပါလေနောက်ထပ်နှစ်လတောက်ခံနိုင်ဖို့ဆိုတာဟာမလွယ်ရေးချာမလွယ်တဲ့အလုပ်ပဲမလွယ်ရေးချာမလွယ်တဲ့အလုပ်ပဲဩဒါကြောင့်လူတယောက်ဟာမအိတ်မဆမတော့ပဲနဲ့မနာရပဲနဲ့3လလောက်အလုပ်လုပ်နိုင်ဖို့ဆိုတာလုံးဝမလွယ်ဘူးအဲ့တော့ဒီစစ်စင်ရေးကြီးဟာမကြခင်အဆုံးသက်တိုက်ပွဲတွေအနေနဲ့ပြီးဆုံးသွားဖို့အတွက်စစ်ပွဲရဲ့အတက်ကြတွေကိုဖုံးဖုံးတို့3သက်4လယုံနဲ့ကိုဘလို့မကိုစစ်တပ်ကနလန်ပြန်ထူလို့မရတော့ပြန်ပြီးတိဆောက်လို့မရတော့ဘောလုံးစကားနဲ့ပြောရရင်ဘောလုံးဘွဲဟာမိနစ်80လောက်ထိအချိန်ကိုရောက်နေတဲ့အချိန်မှာ190နဲ့တစ်ဖက်အသင်းကအနိုင်ရထားတယ်ခြေပါကို19ကိုပြန်သွင်းဖို့အတွက်သူတို့မှာမိနစ်20ပဲကြံတော့တယ်။နာကျင်ချိန်ပိုပြီးအလွန်ဆုံး5မိနစ်ပေါ့။အဲ့တော့နာကျင်ချိန်ပိုကထက်တွက်အောင်မှဘောလုံးပွဲပြီးဖို့နောက်ထပ်25မိနစ်ပဲလိုတော့တယ်။အဲ့ဒီ25မိနစ်အတွင်းမှာတစ်ဖက်က19သွင်းထားတဲ့အသင်းကိုဘလို့လုံပြီးတော့19ခြေပါကို19ဘလို့လို့ပြန်သွင်းနိုင်ပါလေ။ဘယ်နည်းနဲ့မှမဖြစ်နိုင်။ဒါလုံးဝမဖြစ်နိုင်။နောက်ထပ်19ကို12ကို13ကို14ကိုထပ်မသွင်းခံရအောင်ပဲသူတို့စူးစမ်းရတော့မှာ။နော်။ထပ်မသွင်းခံရအောင်ပဲသူတို့စူးစမ်းရတော့မှာ။ခြေပါကိုသွင်းဖို့နေနေတာတာထပ်မသွင်းခံရအောင်ပဲသူတို့စူးစမ်းရတော့မှာ။အခုမင်းအောင်လိုက်စစ်တက်ကလည်းဒီလိုပဲ။23ရက်တိတိအဖက်ဖက်ကနေပြိုလဲပြက်စီးသွားတဲ့အချိန်မှာเนาะအခုသူတို့ရဲ့ဌာနဆိုင်ရာယုံနေကနာတွေအကုန်ပိတ်ပြီးအကုန်ဖတ်ပြီးကြတယ်ရဲစကတ်နေအကုန်ပိတ်ပြီးကိုစစ်တပ်ရဲ့တက်ဆွဲထားတဲ့စကတ်နေအကုန်ထားပြီးကုန်ဖတ်ပြီးကြတယ်เนาะအဲ့တော့တိုင်းရင်သားလက်နက်ကိုင်းနဲ့နည်းမျိုးစုံ PDF တွေကစစ်တောင်မတက်ရသေးဘူးတနက်ပြစ်တံပဲမိုးချင်းတံပဲကြားရသေးတယ်ဒါပေမဲ့ရန်သူတွေအကုန်လုံးကစကန်းတွေထားပြီးမြို့တွေထားပြီးအကုန်ထွက်ပြေးကုန်တော့ PDF ရဲ့တိုင်းစားလက်နဲ့ကညာလွယ်လွယ်လေးနဲ့စကန်းတစ်ခုကိုရတယ်ဗျာလွယ်လွယ်လေးနဲ့မြို့တစ်ခုကိုရတယ်နော်အဲ့တော့သူတို့ဟာခြေပါကိုပြန်သွင်းနိုင်ဖို့နေနေတာတာနောက်ဆုံးရန်ကုန်မက်ဒလိနေပြီးတော့၃မြို့ကိုတော့မှအခုကာကွယ်ဖို့သူတို့မနေ့စ조사နေရတယ်ရန်ကုန်မန္တလေးနေပြီးတော့ဆိုတာဒါနောက်ဆုံးပဲအဲ့ဒီနောက်ဆုံး၃မြို့ကိုတော့မှကာကွယ်ဖို့သူတို့ပါမနေ့စ조사နေရတယ်နော်နောက်ထပ်တွင်းကိုတွေတွင်းကိုတွေထပ်မတွင်းခံရအောင်သူတို့ကမနေ့စ조사နေရတယ်အခြေအနေကအဲ့လိုဖြစ်နေအဲ့တော့ဟုတ်လို့ဒီကနေ့ဆိုလို့ရှိရင်လည်းဒါရခိုင်ပြည်မှာကြည့်ကြည့်လိုက်ရခိုင်ပြည်ရဲ့တခုချင်းကိုဖမုတ်ကခွဲစိတ်ပြီးတော့အစိတ်စိတ်မှမှမပြောတော့ဖမုတ်တို့ကိုယ်တိုင်ပြည်သူတွေကိုယ်တိုင်ကိုကတိုင်းတဲ့စကန်းကြီးများလွန်းလို့တခုချင်းစီကိုယ်တော်မှဖမုတ်တို့မရေတွက်နိုင်တော့မပြောနိုင်တော့အရန်ရှုပ်ရှုပ်ရှုပ်သွားတယ်နိုင်ငံလုံးအတိုင်းအတာအနေနဲ့ပါဟိုနာလည်းစကန်းသိဒီနာလည်းစကန်းသိတနေ့တနေ့သိတဲ့စကန်းนี่ကိုထိုင်ပြီးပြောရရင်တော့မှမပြောနိုင်တော့ဘာဖြစ်လို့များလုံးအာကြည့်လို့မျက်စိတွေရှုပ်နားတွေရှုပ်သွားပြီအဲ့တော့ဖုံဖုံတို့ကရခိုင်ဆိုလဲရခိုင်အဲ့ဒါကိုအချင်းချုပ်ပဲဖုံဖုံတို့ကတင်ပြပဲတော့ပြည်သူတွေနားလည်းလွယ်အောင်ပေါ့နော်မဟုတ်ရင်တခုချင်းရဲ့စကန်းသိန်းနာတွေကိုလိုက်ပြောပြနေ
နားတွေရှုပ်သွားလိုက်မယ်။ဒါကြောင့်ရခိုင်ပြည်အနေနဲ့အခုရခိုင်ပြည်မှာဆိုရင်စစ်တပ်ရဲ့နယ်ကြားစောက်တပ်တွေကိုလိုက်သိမ်းတာအများကြီးရှိသွားပြီ။နော်။ဒီကနေ့ရခိုင်ပြည်မှာပထမဦးဆုံးမြို့တစ်မြို့ကိုသိမ်းနိုင်ခဲ့ပြီ။ဒါကြောင့်ရခိုင်ပြည်မှာစခန်းသိမ်းတာလည်းပဲစခန်းတွေအများကြီးသိမ်းနိုင်ခဲ့ပြီ။နယ်ကြားစောက်စခန်းတွေတပ်တွေကိုလည်းသိမ်းပိုက်နိုင်ခဲ့ပြီ။နောက်မြို့တွေကိုလည်းသိမ်းပိုက်နိုင်ခဲ့ပြီ။ပြီးတော့တနေ့တနေ့ရခိုင်ပြည်နယ်မှာစစ်ခွေးတွေရဲခွေးတွေရဲ့ရုံးတွေကနားတွေကိုပိတ်ပိတ်ပြီးဖတ်ပြေးတာတွေလည်းမနေဘူးပဲ။ပြီးတော့ရခိုင်ပြည်နယ်မှာအလင်းဝင်တဲ့စစ်တပ်မိသားစုရဲမိသားစုဝင်တွေလည်းအများကြီး။နောက်တစ်ခုကခေါင်းလာပြီးတော့လက်နဲ့မချတဲ့စစ်ခွေးတွေကလည်းစစ်တုပ်ပန်းအဖြစ်နဲ့ဖမ်းမိတာတွေကအများကြီး။နောက်တစ်ခါသေတာတွေကလည်းအများကြီး။ဒီကနေ့ဆိုလို့ရှိရင်ဒါထူးထူးခြားခြားမောင်းတော့အခြေစိုက်ထားတဲ့ဒုံညိုနေကြားဆောက်စခန်းကိုအေကဝင်တိုက်သိမ့်ပိုက်ခဲ့တယ်အဲ့ဒီဒုံညိုနယ်ကြားဆောင်စခန်းပါဆိုရင်စစ်တုပ်ပန်း18កောင်ဖမ်းမိတယ်။ကဲရခိုင်ပြည်တစ်ခုပါဘူးစစ်တုပ်ပန်းတွေတနေ့တနေ့ကိုဖမ်းမိတာမနေဘူးတော့စစ်တုပ်ပန်း18កောင်တနက်အလက်40ကျော်ရရှိတယ်။ဟုတ်ဘူးပေတဲ့စစ်ခွေးဆိုရင်မရေတွက်နိုင်တော့ရခိုင်ပြည်နယ်မှာဒါ၄-၅ရက်ပဲရှိသေးတယ်ရခိုင်ပြည်နယ်မှာစစ်မျက်နှာပြင်ဖွဲ့တာမကြသေးဘူးအဲ့ဒီ၄-၅ရက်အတွင်းမှာကိုစခန်းတွေအများကြီးတိတ်ဆီရရှိသွားပြီမြို့တိတ်ဆီရရှိသွားပြီလက်နက်ခဲယံမီကြောက်တွေအများကြီးတေတဲ့စစ်ကွေးတွေအများကြီးစစ်တုပ်ပန်းတွေအများကြီးလက်နက်ချအလင်းဝင်တဲ့စစ်တပ်မိသားစုရဲမိသားစုတွေအများကြီးဒါရခိုင်ပြည်နယ်တစ်ခုပဲရှိသေးတယ်ရခိုင်ပြည်နယ်မှာစစ်မျက်နှာပြင်ဖို့နာ9ရက်ပဲရှိသေးတယ်။9ရက်လောက်ထဲနဲ့အောင်မြင်မှုတွေကအမခံလီလီကြောက်စရာကြီးဗျာ။ဒါရခိုင်ပြည်နယ်။နောက်ရှမ်းပြည်နယ်မြောက်ပိုင်းဆိုရင်ကိုမရေတွက်နိုင်တော့ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းမှာမြို့ကြီးပဲတိမ့်ပိုက်ထားတာရှင်မြို့စခန်းကြီးပဲ150နဲ့160နီးပါ150ကျော်နဲ့160နီးပါရှိတယ်စခန်းပြီးတော့လက်နက်ကြီးဟာဝေဇာအမြောက်တွေအများကြီး Wi-Fi ဆက်သက်နက်တွေအများကြီးပြီးတော့ကားနဲ့တင်ပစ်တဲ့120မမဒုံးပစ်ကားတွေအများကြီးတန်ကြပ်ကကားဆို10စီးကျော်ကဲဒါမြောက်ပိုင်းမှာမိတ်သိမ့်ပိုက်တာပြီးတော့စစ်တုပ်ပန်းအများကြီးပြီးတော့အလင်းဝင်တဲ့စစ်တပ်မိသားစုရဲမိသားစုအများကြီးနောက်ထွက်ပြေးတဲ့နန်းစီရီယာနေစစ်တပ်မိသားစုဝင်နေရဲမိသားစုဝင်နေတာထောင်ပေါင်းများစွာနောက်ရှမ်းပြည်နယ်မြောက်ရှမ်းပြည်နယ်အရှိမတေခဲ့တဲ့စစ်ခွေးတွေဟာလည်းပဲထောင်ကနန်းနီးပါးကိုရှိပြီးဒါရှမ်းပြည်နယ်မြောက်နဲ့ရှမ်းပြည်နယ်အရှိပိုင်းရဲ့အမခန်းလီလီအောင်မြင်မှုဒါ23ရက်အတွင်းမှာတိုင်းပိုက်ရရှိထားတဲ့လက်နက်ပစ္စည်းတွေကအမေရိကန်ဒေါ်လာတန်းရာနဲ့ချီပြီးတော့ကိုဘုံဘုံလို့ရှိတယ်အမေရိကန်ဒေါ်လာတန်းရာနဲ့ချီပြီးတော့ကိုရှိအဲ့တော့ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဟာအခုຫນွေဦးတော်လန်ကြီးမှာရှမ်းပြည်နယ်အရှေ့ရောရှမ်းပြည်နယ်မြောက်ရောဟုံးတို့မြို့အနေနဲ့စခန်းအနေနဲ့မပြောတော့ဘဲနဲ့ဒီအပိုင်းကြီးနှစ်ပိုင်းကိုຢာကိုင်းနှုံးနဲ့ပြောရင်မြောက်ပိုင်းမှာမိတ်တွေကဘလောက်ຢာကိုင်းနှုံး
တိုင်းပိုက်ထားနိုင်ပြီလေဒီလိုပဲပြောလို့ရတော့မှာစက္ကန်းနေမျိုးတွေအနေနဲ့ပြောရင်များလုံးအကြီးသွားပြီမပြောနိုင်တော့အဲ့တော့ချမ်းပြည်နယ်မြောက်ပိုင်းကြီးတစ်ပိုင်းလုံးချမ်းပြည်နယ်အရှေ့ပိုင်းကြီးတစ်ပိုင်းလုံးကိုမြောက်ပိုင်းမှာမိတ်ကြီးကဗနေရာကိုင်းနှုံးလောက်တိုင်းပိုက်ရရှိထားနိုင်ပြီလေဆိုရင်ဟောမို့လို့80ရာခိုင်နှုန်းလောက်ထိကိုတိမ့်ပိုက်ရရှိထားနိုင်ပြီ။ချမ်းပြည်နယ်အရှေ့ပိုင်းကိုလည်း80ရာခိုင်နှုန်းလောက်တိမ့်စီရရှိထားပြီးသွားပြီ။30ရာခိုင်နှုန်းလောက်ပဲကျန်တော့တယ်။ချမ်းပြည်နယ်မြောက်ပိုင်းကိုလည်းပဲ80ရာခိုင်နှုန်းလောက်တိမ့်စီရရှိသွားပြီ။30ရာခိုင်နှုန်းလောက်ပဲကျန်တော့တယ်။အဲ့တော့100ရာခိုင်နှုန်းဒင်ပြည့်ကြက်ပြည့်ချမ်းပြည်နယ်အရှေ့ပိုင်းနဲ့ချမ်းပြည်နယ်မြောက်ပိုင်းကိုလုံးလုံးလှလျာကြီးတိမ့်စီရမိဖို့ဆိုရင်မကြခင်ရက်ပိုင်းပဲလူတော့တယ်မကြခင်ရက်ပိုင်းအတွင်းမှာရှမ်းပြည်နယ်အရှေ့ပိုင်းကြီးတစ်ပိုင်းလုံးရှမ်းပြည်နယ်မြောက်ပိုင်းကြီးတစ်ပိုင်းလုံးဟာမြောက်ပိုင်းမဟာမိတ်ကြီးရဲ့လက်ထက်ကိုတတ်ဆင်းကြရောက်တော့မှာဖြစ်တ